ခုဗီဒီယိုဖိုင်တဲ့ကမှာ CSS ရဲ့ list style တွေအကြောင်းကိုလေ့လာမှာပေါ့နော်CSS ရဲ့ list ဆိုရင်လည်း html မှာလည်းဒါတွေကပါတယ်လေ html သင်ခန်းစာမှာလည်း html ရဲ့ list တွေကိုပြောခဲ့တယ်အခုလည်း CSS မှာလည်းဒါပဲ CSS ဆိုတာလည်း html ရဲ့ element တွေကိုပဲ modify လုပ်တာဟုတ်တယ်နော်အဲ့တော့ပြန်ပြီးတော့နှွှေ့ကြည့်အောင်နော်နောက်တော့ဒါ ပုံမှန်စာရေးစာရိုက်မှာဆိုရင်ကိုအရေးအတွက်အစင်တိုင်းပြမယ်ဟာလေးတွေကိုကျွန်တော်တို့က number လေးတွေတက်ပေါ့နော်1 bar 2 bar 3 bar 1 2 3 4 5အစင်တိုင်းတက်တယ်အဲ့ဒါတွေကိုဘာလို့ခေါ်တော့ numbering လို့ခေါ်တယ်ပေါ့နော်အဲ့လိုမျိုးအစင်တိုင်းတော့အစင်တိုင်းပဲဒါပေမဲ့ကဏ္ဍမတက်ဘူးနံပါတ်အစင်တိုင်းမတက်ဘူးအဝိုင်းလေးတွေတို့၄တောင်လေးတွေတို့စာအုပ်ပုံလေးတွေတို့ပုံလေးတွေတက်တာလေဟုတ်တယ်ကြုံဘူးရနော်အဲ့ဒါတွေကိုကြားတော့ကျွန်တော်တို့က numbering လို့မခေါ်ဘူး bullet လို့ခေါ်တယ်ဟုတ်နော် bullet ဆိုတာအင်္ဂလိပ်လို့ဆိုရင်တော့ကြည်စံပေါ့နော်ကွန်ပျူတာမှာတော့ဒီအဆက်ပြောက်လေးဒီဇိုင်းပုံလေးတွေကို bullet လို့ခေါ်တယ်ဒါကပုံမှန်စာရိုက်မှာခေါ်နေတဲ့ numbering bullet and numbering ပေါ့နော် bullet ကိုရှေ့ရထားခေါ်တယ် bullet and numbering အဲ့ဒီဟာကိုပဲကျွန်တော်တို့ web development မှာကြတော့ web ပိုင်းမှာကြတော့အခေါ်လေးပြောင်းသွားတယ်ဟဲ့နော် order list and order list ဖြစ်သွားတယ် order ဆိုတာအစဉ်တိုင်းဆိုတာနံပါတ်တက်မှအစဉ်တိုင်းဖြစ်တာလေ1 2 3 4တွေဆိုနံပါတ်တွေတက်တယ်ဆိုရင်ဒါ order list လို့ခေါ်တယ် order list order o နဲ့စာတယ် list က n နဲ့စာတယ်သူ့တို့က on လို့ခေါ်တယ် on မဟုတ်ဘဲနဲ့အရုပ်တွေပုံတွေတက်တာကိုကျတော့ an order list လို့ခေါ်တယ်သူမအစီအစဉ်ကြဖြစ်ဖို့မလိုတော့ဘူးဒါတော့an order list unor က an order list an order u နဲ့စာတယ်နော်ဟိုက list ကတော့ n ဆိုတော့သူ့ကိုကျတော့ un လို့ခေါ်တယ်အဲ့တော့ order list အတွက် on an order list အတွက် un numbering အတွက် on bullet အတွက်ဆိုရင် un ဟုတ်ပြီနော်အဲ့ပြီးတော့အဲ့လိုမျိုး un မှာနောက်ထပ် content လေးတွေပါသေးတယ်လေဘယ်အကြောင်းอ่ะဘာဘယ်အကြောင်းอ่ะဘယ်အကြောင်းအဲ့ရလေးတွေကျတော့ list လို့ခေါ်တယ် align လို့ခေါ်တယ်ဟုတ်နော်ဒီလောက်တည်သွားရင်ဒါ html တော့ list ကိုကျွန်တော်ပြန်နှိပ်ပြီးသားဖြစ်သွားပြီ okay အဲ့ဒါလက်တွေ့ site လောက်ကြည့်အောင်နော်အဲ့ဒီ site ဆိုရင်ဒါတွေကတော့ဒီစိတ်ပိုင်းလေးကတော့ဒါ html တော့သင်ခန်းစာလေးမှတ်မိပါဗောနော်ဒါ html heading 1 CSS list style လို့ပေးထားတယ်အော်ဒီမှာan order list ဖြစ်တဲ့အတွက် un နဲ့သုံးထားတယ်ဟုတ်တယ်နော်ဒီမှာ un နဲ့စတယ် un နဲ့ပိတ်ထားတယ်နောက်ပြီးဒါ align လေးနဲ့သုံးထားတယ် align လေးနဲ့ပိတ်ထားတယ်ဒါလေးတွေက list တွေပေါ့နော်ကဲဒါလေးအဲ့ဒီဟာကိုဘယ်လိုဖြစ်စီချင်တာတုံးဆိုတဲ့ဟာကိုကျတော့ဒီမှာ style နဲ့ကြီးညာထားတယ် style ဆိုတော့ CSS ပေါ့နော် CSS နဲ့ကြီးညာထားတယ်အဲ့မှာ un တစ်ခုလုံးကိုကျွန်တော်တို့ကဘာလုပ်မလို့ဆိုတော့ list style ကို none လောက်ထားတယ် padding ကို0 margin ကို0 un မှာအတွင်းမှာ un ရဲ့ element မှာ align ဆိုတဲ့ element တွေထပ်မပါသေးဘူးလားပါတယ်အဲ့ align element တွေတော့ background image ကိုပုံ square ပုံလေးထားတယ် background repeat no repeat background position 0 pixel center နောက် padding left ကို50 pixel ထားတာရတဲ့ result လေးကဘယ်လိုလေးလုံးကြည့်ကြအောင်နော် all CSS list style ဆိုပြီးဒီမှာ AI နဲ့ computer တို့ဒီမှာဘာတွေပေါ်လာတယ်နော်ပေါ်တဲ့ခါမှာစားတက်နော် background ပုံလေးကတက်background ပုံလေးနဲ့စာလေးကမလွတ်ဘူးဖြစ်နေတယ်နော်မလွတ်ဘူးဆိုရင်တို့ကသူ့ကိုတို့ဒီ padding တန်ဖိုးလေးပြောင်းပေးလိုက်အောင်နော်အဲ့ဒီမှာ padding left မှာ50 pixel ကိုတို့မလောက်ဘူးအဲ့ဒီ pixel ထားလိုက်မယ်ပြီးဒါကိုသိမ်းလိုက်မယ်6အဲ့ဒီနားလေးကြည့်ထားတော့ဘယ်လိုပြောင်းလဲသွားမလို့ဆိုတာ reload လုပ်လိုက်မယ်အော်လွတ်သွားပြီဟုတ်ပြီနော် pixel တန်ဖိုး padding ကနေ30% ထုတ်လိုက်တဲ့အခါမှာအဲ့ဒီမှာလွတ်သွားပြီ okay ကဲဒါဆိုရင်ဒီမှာ CSS ရဲ့ list မှာကိုယ်ပိုင်စစ်ကြိုက်ပုံလေးတွေကိုထည့်လို့ရလာတယ် okay နော်